Dancing with the Stars is in BBC and Yoma License Yoma Yakure program. Adiga D program are dance piamweva, the met dance piamwe so we mele, Timara, Piamme contestant in Aloha, Anupinashi, Stars Dine at two, professional dance area, Palm Yoma, Shim Diamme Puerto Cupiapare. Now, Pue Shim Diane Kama, a cast in Aro, Latine, Boron, Amusario, Adiga Tavioma, Dance Iama Piapare. Adiga, the Dancing with the Stars is in Mara, Piamo winning in air, just the air, Matti Epi, Preta Gapi, voting Mule, Tabio, Majito Tamapipare. Now to go out, the Piamoyani Bioma, Winaya Duninero, Dancing with the Stire Trophy Epingo, CSR Nine, Sujing Wilu, CSR Nine Leve, Losambido Mapipare. It's a new day. It's a new life, and I'm feeling good. I'm feeling good. John, I'm here. Dimaro, the Dancing with the Star ma. Production director ဖြစ်တောင်းယူထားပါတယ်ပြီးတော့ဒီ Dancing with the Star ကကျွန်တော်တို့ကမ္ဘာနိုင်ငံအသီးသီးကနေပြီးတော့ဟိုပြိုင်ပွဲ dancer ပြိုင်ပွဲတစ်ခုပေါ့အဲ့ဒါကိုကျွန်တော်မြန်မာနိုင်ငံပထမဦးဆုံးအနေနဲ့ကျင်းပတာဖြစ်ပါတော့အဲ့တော့ကျွန်တော်တို့အနေနဲ့ပြင်ဆင်မှုပိုင်းကတော့အများကြီးပြင်ဆင်ထားတယ်ပေါ့ဟို live show တွေဟို live ထုတ်လွှင့်ရမှာဖြစ်တဲ့အတွက်အစဉ်ခေါင်းမှုတွေကလည်းအများကြီးပဲပေါ့အဲ့ပုံမှာအများကြီးပြင်ဆင်ထားပါတယ်အများကြီးလည်းဟိုကင်မရာအများကြီးနဲ့ရော OV OV တွေနဲ့ရောအားလုံးလွှင့်ပေးမှာဖြစ်ပါတယ်ပြီးတော့လေဒီအကပရိုဂရမ်ကမြန်မာနိုင်ငံမှာဒီ reality show အနေနဲ့ပထမဆုံးအနေနဲ့တင်ဆက်တာဖြစ်တဲ့အတွက်ပြည်သက်တွေလည်းအများကြီးကြိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီအကပြိုင်ပွဲဖြစ်တဲ့အတွက်နောက်တစ်ခုက live ကလည်းဖြစ်တယ်ပြီးတော့ voting slip တွေလည်းပါတယ်ဆိုတဲ့အတွက်အရန်တော့ဟိုကျွန်တော်တို့က live တွေ့ကြုံတော့ရှိပါတယ်။အဲ့တော့တိတ်တော့ဟို equal ဟိုစိတ်လှုပ်ရှားမှုတော့အများကြီးမဖြစ်ဘူး။ဒါပေမဲ့ဒီဟို dancing competition ကတော့အများအားဖြင့်တော့ဟိုလူတွေပို့ပြီးတော့တစ်မျိုးတစ်ပုံတော့ကြိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။ဟုတ်ပြီးတော့ကျွန်တော်လည်းအများကြီးကြိုးစားထားပါတယ်။ကို Dancing with the Stars season မှာကျွန်တော်ပါဝင်ထားတာဖြစ်ပါတယ်ဒီ season ကိုဘယ်လိုပါဝင်ဖြစ်လဲဆိုတော့ဒီ Forever Group ကပေါ့နော် Forever Group ကကျွန်တော်ကိုလာကမ်းလှမ်းတယ်ကမ်းလှမ်းတဲ့အခါမှာကျွန်တော်ကငငယ်ကလည်းအကရန်ဝသနာပါတာဆိုတော့အစိုးနဲ့အကနဲ့ဆိုအမြဲတမ်းတွဲနေတာလေနော်ဆိုတော့ကျွန်တော်အဲ့အကကိုလည်းငငယ်ကဒီတွဲကတာမျိုးဆိုကျွန်တော်အရန်ဝသနာပါတယ် TV တွေပါချင်းနေအရန်စိတ်ဝင်စားတော့သူတို့ကမ်းလှမ်းတာနဲ့ချက်ချင်းပဲ yes ပေါ့နော်အဲ့နဲ့ join ဖြစ်တာဖြစ်ပါတယ်အခုအချိန်မှာတော့ကျွန်တော်ဒီအကလေစပြီးတော့မှ train နေပြီပေါ့နော် train တဲ့ခါမှာအရန်ကြိုးစားရတယ်အကတွေကကျွန်တော်တို့ ਨੇ မရင်းနှီးဘူးပေါ့နော်မရင်းနှီးရဲ့အချိန်ကြောင့်အများကြီးလေ့ကျင့်ရတယ်ဗျဒီပြိုင်ပွဲအတွက်တော့ကျွန်တော်အရန်စိတ်လှုပ်ရှားတယ်ဒီဟာဒီကဘာလုံးမှာလည်းအရန်နာမည်ကြီးတယ်ကျွန်တော်လည်းအမြဲတမ်းဒီ Dancing with the Stars ဆိုတော့ကြည့်တဲ့အချိန်မှာအရန်ပျော်ဖို့ကောင်းတယ်ပေါ့နော်ပျော်လဲပျော်ဖို့ကောင်းတယ်သူတို့တွေဒီအေးဘယ်လိုပြောမလဲကျွန်တော်တို့ကိုယ်တိုင်ကိုယ်ကလည်းဒီအကတွေကိုပြန်ကကြည့်ရမယ်ဆိုတော့စိတ်လည်းအရန်လှုပ်ရှားတယ်ဒါပြီးကျွန်တော်ချစ်တဲ့ Valentine's Day ကျွန်တော်အားပေးမဲ့သူတွေမြန်မာမှာရှိနေတဲ့ညီကိုမောင်မိုင်အားလုံးဒီအစည်းအဝေးကိုကျွန်တော်လာပြီးတော့မှအားပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်ဗျWe'll be right back.